ဒါကတော့ကျမ်းမာရေးပြဿနာအရာကိုယ့်ဘက်ကိုတတ်သိခြင်းနဲ့အထိစိတ်တဲ့ကျသွားတဲ့လက္ခဏာကိုကျွန်တော်ဒီနေ့ရှင်းပြပေးပါမယ်။ Warning signs လို့ခေါ်တဲ့သတိပေးတဲ့သင်္ကေတလက္ခဏာတွေကိုကျွန်တော်တို့ဟာမြင်အောင်ကြည့်နိုင်မယ်ဆိုရင်ကိုယ့်အနီးအနားမှာရှိတဲ့တတ်သိခြင်းတဲ့သူအောင်တတ်သိခြင်းအောင်စိတ်တဲ့ကျတဲ့သူတွေရဲ့အသက်ကိုကျွန်တော်တို့ကယ်တင်နိုင်မှာဖြစ်ပါတယ်။အခုလိုကျမ်းမာရေးဗီဒီယိုတွေကိုအမြဲတမ်းကြည့်ရှင်နေဆိုရင်တော့ကျွန်တော်ရဲ့ Doctor YouTube Channel ကို Subscribe လုပ်ထားပါလို့ကျွန်တော်အကြံပေးချင်ပါတယ်။ဒီဘက်ညာဘက် Down လေးမှာအနီအောင်စလုံးလေးနဲ့ Subscribe ဆိုတာရှိပါတယ်။အဲ့ဒီခလုတ်လေးကိုနှိပ်ထားခြင်းအပြင်ကျမ်းမာရေးဗီဒီယိုတွေအမြဲတမ်းကြည့်နိုင်မှာဖြစ်ပါတယ်။ Subscribe ပြီးနောက်မှာရှိတဲ့ခေါင်းလောင်းလေးကိုလည်းအမြဲဖွင့်ထားပါလို့အကြံပေးချင်ပါတယ်။ဒါဆိုရင်ကျွန်တော်ရှင်ရကျမ်းမာရေးဗီဒီယိုတွေတက်လာတိုင်းကိုရှိကိုပေါ်လာမှာဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်နာမည်ဒေါက်တာထက်ဝင်းဖြစ်ပါတယ်ဒီတလောတချို့နေရာတွေမှာကျွန်တော်ကိုလာပြီးတော့ပြောကြတယ်ဆရာကျွန်တော်ကျမတို့ဟာကိုယ့်ဘာကိုတတ်သိခြင်းလောက်တဲ့အထိစိတ်မြင့်နေပါပြီလို့ကျွန်တော်လူနာတချို့တွေကလာပြောကြပါတယ်ဒီဟာဒီတတော်စိတ်လှုပ်ရှားဖို့ကောင်းတယ်တုံလှုပ်ဆရာကောင်းတဲ့အချက်ပါပဲကိုယ့်အနာမှာလည်းတချို့တွေကြားဘူးကြမှာပါကိုယ့်ဘာကိုအဆုံးစီရင်ခြင်းပြီးကိုကတော့အသက်မရှင်ခြင်းတော့ဘူးဆိုပြီးတော့တော်တော်များများလာပြောကြပါတယ်ဒါကတော့ကျမ်းမာရေးပြဿနာအရာကိုယ့်ဘက်ကိုတတ်သိခြင်းနဲ့အထိစိတ်တဲ့ကျသွားတဲ့လက္ခဏာကိုကျွန်တော်ဒီနေ့ရှင်းပြပေးပါမယ်။ Warning signs လို့ခေါ်တဲ့သတိပေးတဲ့သင်္ကေတလက္ခဏာတွေကိုကျွန်တော်တို့ဟာမြင်အောင်ကြည့်နိုင်မယ်ဆိုရင်ကိုယ့်အနီးအနားမှာရှိတဲ့တတ်သိခြင်းတဲ့သူအောင်တတ်သိခြင်းအောင်စိတ်တဲ့ကျတဲ့သူတွေရဲ့အသက်ကိုကျွန်တော်တို့ကယ်တင်နိုင်မှာဖြစ်ပါတယ်။ဒီဗီဒီယိုလေးဟာလူတိုင်းမဖြစ်မနေနားထောင်သင့်တဲ့ဗီဒီယိုလေးဖြစ်ပါတယ်။ကိုကတချို့သောအချက်လက်တွေကိုတိသွားရဲဆိုရင်ကိုယ်နာမှာရှိတဲ့သူတွေရဲ့အသက်ကိုကိုကိုယ်တိုင်ကယ်တင်နိုင်မှာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးပါလို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်။ဘယ်လိုမျိုးလက္ခဏာတွေဖြစ်ရင်ကိုယ့်ဘာကိုတက်သေးခြင်းလောက်တဲ့အထိစိတ်တက်ကြတဲ့လက္ခဏာတွေဖြစ်မလဲဆိုတော့ကျွန်တော်ဆက်ရှင်းပြပါမယ်။နံပါတ်1လူနာဟာအမြဲတမ်းငါတည်းမနေခြင်းတော့ဘူး။ငါဒီလောကမှာမနေခြင်းတော့ဘူးလို့ပြောတာရှိနိုင်တယ်။ငါကိုယ့်ဘာကိုတက်သေးတော့မယ်အဆုံးစီရင်တော့မယ်လို့မကြာခဏပြောရဆိုရင်ဒါဒီလူနာကိုသတိထားပါလို့ကျွန်တော်ပြောချင်ပါတယ်။နံပါတ်1လူနာဟာသတိထားခြင်းသူကကိုယ့်ဘာကိုလှုပ်ဖို့ကိုယ့်ဘာကိုအဆုံးစီရင်ဖို့အတွက်ကြိုးတွေဝယ်ထားတာလက်နက်တွေဝယ်ထားတာဓာတ်တွေဝယ်ထားတာတွေဒီဒီအဆုံးစီရင်ခြင်းနဲ့လက္ခဏာတွေကတစ်ချက်ချက်ဖြစ်နေပါတယ်။နံပါတ်3လူနာဟာတခြားလူတွေနဲ့ပေါင်းသင်းဆက်ဆံရေးတိတ်မလို့ရှင်တော့ကိုယ့်ဘာကိုတယောက်တည်းတည်တတ်နေတယ်လူတွေနဲ့ဝေးနိုင်တဲ့လို့ဝေးအောင်နေတာဒီသူကအဆုံးစီရင်နိုင်တဲ့လက္ခဏာတွေကတစ်ချက်ချက်ဖြစ်နိုင်တယ်။နံပါတ်၄တချို့လူတွေဟာကိုယ့်ဘာကိုစိတ်ထဲမှာအမြဲတမ်းတေးမဲ့အကြောင်းတွေစဉ်းစားတယ်။နော်တခုခုအန်ဒီရပေးမဲ့အကြောင်းတွေအန်ဒီရပြုတ်မဲ့အကြောင်းတွေကိုယ့်ဘာကိုနာကျင်အောင်ပြုတ်လို့မဲ့အကြောင်းတွေဒါတွေစဉ်းစားလာတာဖြစ်နိုင်ပါတယ်။နံပါတ်၅ကိုကဘယ်နေရာမှဘာလို့လို့အသုံးမချတော့ဘူး။ကိုယ့်ဘာကိုလည်းဆက်လက်ရက်တီဖို့မဖြစ်နိုင်တော့ဘူးဆိုတဲ့အကြောင်းအရာတွေကိုတွေးတယ်။ဒါမှမဟုတ်အမြဲတမ်းပြောတယ်ငါဒီလောကကြီးမှာဆက်ပြီးတော့ဘလို့မှမငြိနိုင်တော့ဘူးစိတ်တက်လည်းရမ်းကြတယ်ဘာလွတ်လို့လဲမအောင်မြင်ဘူးလူမှုရေးကျမ်းမာရေးစီးပွားရေးပညာရေးဘယ်အရာမှကောင်းကောင်းမွန်မွန်မလုပ်နိုင်လို့စိတ်တက်ကြတယ်ဆိုတဲ့လက္ခဏာတွေကိုချိန်ဖန်များစွာပြောနေပြီဆိုရင်ဒါစိတ်တက်ကြတဲ့လက္ခဏာတွေကအချက်တစ်ချက်ဖြစ်ပါတယ်နံပါတ်6အချက်ကတော့ဘာဖြစ်လဲဆိုတော့သူဟာကိုယ့်ဘာကိုမျှော်လင့်ချက်မဲ့နေတယ်လို့ခံစားရပါတယ်လူနာကိုကြည့်လိုက်ရင်သူကအမြင်နဲ့မျှော်လင့်ချက်မဲ့နေတယ်အမြဲတမ်းမှိုင်တွေငင်းငိုင်းနေတာဖြစ်တတ်ပါတယ်။နံပါတ်9ကတော့ဘာဖြစ်လဲဆိုတော့ तू ကအရက်တောက်တာစေးချတာတွေအရန်များလာပါတယ်။တင်းတင်းတင်းအရက်တွေအရန်တောက်တယ်စေးတွေအမြဲတမ်းချလာတယ်ကိုဖြစ်နေတဲ့ခံစားချက်ကိုပျောက်ကင်းအောင်ဆိုပြီးလုပ်နေကြပါတယ်။နံပါတ်10ကတော့အစာစားတဲ့ပုံစံအိပ်တဲ့ပုံစံတွေပြောင်းလဲပါတယ်။အရင်တော့လိုစားတဲ့ပုံစံအိပ်တဲ့ပုံစံတသက်မှတ်တယ်မရှိဘဲနဲ့စားရင်လည်းအများကြီးစားရင်စားနေရင်လည်းနေဝါမယ်။အဲ့ချိန်ကြီးလည်းမမှန်တော့ဘူးပြောင်းလဲသွားဖြစ်တတ်ပါတယ်။နံပါတ်6ကတော့ဘာဖြစ်လဲဆိုတော့ကိုယ့်ဘာကိုနာကျင်အောင်ဖြစ်လုပ်ပါတယ်။ဥပမာ तू ကစက်တုံလှီးတာပဲဖြစ်ဖြစ်စက်တုံလှီးတာဆိုရင်တသက်မဲ့စက်တုံလှီးလွတ်ရသားနဲ့ကိုယ့်ရဲ့အသားကိုပေါင်ထိလိုက်တာကိုယ့်ရဲ့အသားကိုဓာတ်နဲ့မထိထိအောင်လှုပ်လိုက်တာတခါတလေကျရင်ကိုယ့်ဘာကိုကိုယ့်ရဲ့အသားကိုဒုတ်တင်နဲ့ရိုက်တာဒီလိုမျိုးကိုယ့်ဘာကိုနာကျင်အောင်ပြုလုပ်ကြည့်ပါတယ်။နံပါတ်10ကတော့ဘာအကြောင်းပြချက်မှမရှိဘဲနဲ့လူတွေကိုလှူချင်တာမဟုတ်ဘဲနဲ့ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုစိတ်တက်ကြစွာနဲ့သူများကိုပေးလိုက်တာဖြစ်တတ်ပါတယ်။တချို့တွေကလှူတာဆိုရင်ပြဿနာမရှိပေမဲ့ तू ကတော့လှူခြင်းနဲ့စိတ်တခုလည်းမဟုတ်ဘူး။ဒါတွေအကုန်လုံးငါလူခြင်းတော့မဟုတ်ဘူး။ဒါတွေကငါ့အတွက်အလကားပဲဆိုပြီးတော့အလကားနေ logical မကြဘဲနဲ့တဟစာတာမမျှတာပဲနဲ့ဒီတိုင်းပေးလိုက်တာတွေအများကြီးဖြစ်တတ်ပါတယ်။
နံပါတ်7ကတော့အဲ့ဒီသူဟာထူးထူးဆန်းဆန်းကိုယ့်ရဲ့မိသားစုကိုနှုတ်ဆက်နေတာဖြစ်တတ်ပါတယ်ကိုယ့်ရဲ့ချစ်တဲ့တငယ်ချင်းတွေကိုယ့်ရဲ့မိသားစုတွေကိုယ့်ရဲ့မိဘတွေကိုသူဟာနှုတ်ဆက်စာတွေရေးတာနှုတ်ဆက်မဲ့အကြောင်းတွေပြောတာ Facebook မှာနှုတ်ဆက်တာဖုန်းဆက်ပြီးတော့နှုတ်ဆက်တာနှုတ်ဆက်ဖို့အတွက်စာတွေချိန်ပြီးရေးခဲ့တာဖြစ်တတ်ပါတယ်အဲ့တော့ဒီအချက်7ချက်သာတွေ့ပြီဆိုရင်ဒါဒီဒီလူနာဟာကိုယ့်ဘာကိုတတ်တည်တော့မယ်ဆိုတဲ့လက္ခဏာတွေကတစ်ချက်ချက်ဖြစ်တယ်လို့ကျွန်တော်ပြောချင်ပါတယ်အဲ့တော့အဲ့လိုမျိုးဖြစ်နေပြီဆိုရင်လုံးဝမပေါ်ပါနဲ့လူနာကိုဖြစ်နိုင်မယ်ဆိုရင်အနီးကပ်သေးချာစောင့်ကြည့်ပါသူတို့ကိုလိုအပ်မယ်ဆိုရင်ဆရာဝန်နဲ့အသေးစိတ်ပြတာပါလို့ကျွန်တော်အနေနဲ့အကြံပေးလိုက်ချင်ပါတယ်ဘလို့လူတွေဟာကိုယ့်ဘာကိုတတ်တည်ဖို့ဖြစ်နိုင်ခြေများတဲ့လူအုပ်စုတွေမှာပါမလဲဆိုတော့ကျွန်တော်ဆက်ရှင်းပြပါမယ်အဲ့ဒီသူတွေဆိုရင်ပိုမိုပြီးတော့တတိထားမယ်မိသားစုကပိုပြီးတော့ခရုဆိုင်မယ်လို့ကျွန်တော်ပြောချင်ပါတယ်နံပါတ်1ကိုမကိုတက်တည်ဖို့အရင်တော့ကစူးစမ်းမှုတဲ့သူတွေပါပထမတစ်ခါစူးစမ်းမှုပြီးမအောင်မြင်တဲ့သူတွေဟာနောက်အချိန်ပေါင်းများစွာကိုမကိုတက်တည်ဖို့ဖြစ်နိုင်ခြေတအားများပါတယ်နံပါတ်2ကိုယ့်ရဲ့မိသားစုအတိုင်းဝိုင်းတော့မို့တငယ်ချင်းအတိုင်းဝိုင်းထဲမှာကိုမကိုတက်တည်ထားတယ်ဆိုတဲ့အကြောင်းအရာကိုကြားမှုတဲ့သူတွေဟာတခြားလူတွေဆိုင်ကိုမကိုတက်တည်တဲ့ယာကိန်းတော့ပိုများပါတယ်နံပါတ်3ကိုယ့်ရဲ့မိသားစုအတိုင်းဝိုင်းမှာစိတ်ပိုင်းဆိုင်ရာယောဂရှိတဲ့သူဒါမှမဟုတ်ကိုယ်တိုင်လည်းစိတ်ပိုင်းဆိုင်ရာပြဿနာရှိနေတဲ့သူတွေမှာကိုယ့်ဘာကိုတတ်တည်တဲ့ယာကိန်းတော့ပုံများပါတယ်။နံပါတ်4ကိုယ့်ဘာကိုအမြဲတမ်းညှော်လင့်ချက်မဲ့နေပြီးငါဒီအတုံးမချပါဘူးငါဒီဘာမှဒီလောကအတွက်အကျိုးပေးတဲ့သူမဟုတ်ဘူးလို့ခံစားနေရပြီဆိုရင်ကိုယ့်ဘာကိုတတ်တည်နိုင်ချေတော်တော်များပါတယ်။နံပါတ်5တခါတလေစိတ်ဖိစီးမှုတွေအရန်ပြင်းထန်နေတဲ့သူတွေမှာထွက်ပေါက်တစ်ခုအနေနဲ့ကိုယ့်ဘာကိုတက်တည်နိုင်ကြီးဖြစ်တဲ့သူတွေတော်တော်များတယ်။နံပါတ်6အကယ်၍အရက်တွေဆက်လိုက်တွေစေးတွေအရန်ချနေတဲ့သူတွေဆိုရင်လည်းကိုယ့်ဘာကိုတက်တည်ခြင်းနဲ့ယာကိန်းတော့ပုံများပါတယ်။နံပါတ်9အကယ်၍ကိုဟာ तू ကတက်တည်ဖို့အတွက်စူးစမ်းတယ်မအောင်မြင်ဦးတယောက်ကတားလိုက်တယ်ဆိုရင်ဂျားထဲမှာမကုသပဲနဲ့ဒီတိုင်းပြစ်ထားတဲ့သူဟာနောက်တစ်ချိန်မှာကိုယ့်ဘာကိုပြန်တက်တည်နိုင်ကြီးရှိတယ်လို့ကျွန်တော်ပြောချင်ပါတယ်။ဒီချက်9ချက်ကတော့ကိုယ့်ဘာကိုတက်တည်နိုင်ဖို့ຢາກາຍນົງມຍແດລູອົກສຸ9မျိုးເບເພິບາດນອກຊົງຈັນນີ້ເນາະກົບະກູຕັດຕິນແມ່ລູນາດີໂອບລູမျိုးກາກ້ວມເລສຸແດອຍີຈີແດອ່ເຈັດ3ຈັກກູຈົນຊິ້ນປຍບາມະດີຈັກ3ຈັກກໍລູດາຍມາຜິດມະນີຕິຖ້າບໍ່ລູອັບບາແດນໍາເມັດ1ກົບະກູຕັດຕິນແມ່ລູຈູຊາຜູ້ແດຕູດີໂອສຽງອົງມາປຍບິນແດຖ້າຖ້າຈິນຫາລົງວ່າອັນຍີມຍບາແດວ່າຈົ່ງເນາະໂຕອ່ອ່ເຈັງມຍີນອກດະຄາກົບະກູຕັດຕິນບໍ່ອ່ເຈັງຈິງຈູຊາໄດ້ມາແດဒီတို့ကြောင့်ဖြစ်နိုင်မယ်ဆိုရင်ဆီယောင်ဝန်နဲ့တေချာစွာပြတာပြီးတော့ကုသမှုခံယူတင်တယ်လို့ကျွန်တော်အနေနဲ့အကြံပေးချင်ပါတယ်။နံပါတ်1အဓိကကတော့မိသားစုအတိုင်းဝိုင်းမိဆွေတငယ်ချင်းအတိုင်းဝိုင်းပါပဲ။ကိုယ့်ရဲ့လို့ကိုယ့်ဟာကိုယ်တက်တင်မယ်လို့ကြိုးစားနေတဲ့သူကိုတယောက်တည်းဘယ်တော့မှမပစ်ထားပါနဲ့။ကိုယ့်ရဲ့မိသားစုကအမြင်နဲ့အနောက်ကလေးဖေးမှကူညီတာဘေးနားမှာတငယ်ချင်းတွေကဖေးမှကူညီခြင်းအပြင်သူကပြန်ပြီးတော့တက်တာလာပါမယ်။သူပြန်ပြီးတော့ကောင်းမွန်လာပါမယ်။သူ့ကိုလုံးလီဖြစ်အောင်အထီးကျန်ဆန်အောင်မပြုတ်လုပ်ထားပါနဲ့လို့ကျွန်တော်အကြံပေးချင်ပါတယ်။နံပါတ်3အနေနဲ့ကတော့ဗာလဲဆိုတော့ကိုယ့်ဘာကိုတက်တည်ခြင်းတဲ့အသူတွေကိုရှင်းပြဖို့အရေးကြီးပါတယ်။သူတို့ကိုကြမ်းကြမ်းနဲ့နဲ့ဆဲတာ၊ဆိုတာ၊စူတာ၊ကျိန်းပေါင်းတာတွေကိုမပြုတ်လုပ်ပါနဲ့။သူတို့ကိုကောင်းကောင်းမွန်မွန်ရှင်းပြဖို့တိတ်အရေးကြီးပါတယ်။သူတို့ကိုကြမ်းကြမ်းနဲ့နဲ့တွားပြီးတော့ဆက်ဆံလိုက်ခြင်းဟာသူတို့စိတ်ထဲမှာဖြစ်နေတဲ့အဥ္စာကိုပို့ပြီးတော့တေချာသွားစေတယ်။ကိုယ့်ဘာကိုတက်တည်ဖို့အတွက်ပို့ပြီးတော့တေချာသွားစေတယ်။သူလက်ရှိဖြစ်နေတဲ့ပြဿနာကိုရှင်းပြပါအသေးစိတ်ဖြေရှင်းလို့ရမယ့်နည်းလမ်းကိုစူးစမ်းပြီးတော့ဝိုင်းဝန်းအကူအညီပေးပါလို့ပြောချင်ပါတယ်ဥပမာတချို့တွေကငွေကြေးနဲ့ပတ်သက်လို့အကျွေးတွေအများများနေဆိုရင်ဒါတွေငါတို့အချိန်နဲ့အမျှပြန်ပြီးတော့ကုစားလို့ရတယ်ပြန်ဖြေရှင်းလို့ရတယ်လို့ပြောပါတခါတလေစာမေးပွဲကြလို့စိတ်တကျတယ်ဆိုရင်စာမေးပွဲကအချိန်မရွေးပြန်ဖြေလို့ရတယ်နောက်နှစ်တွေမှာငါတို့တူတူစူးစမ်းလို့ရတယ်ဆိုတဲ့ဥပမာလေးတွေပေးပါဥပမာချစ်သူရီးစားအိမ်အောင်နဲ့ကွဲတယ်ဘာညာဆိုရင်လေဒါဒီငါတို့ကောင်းသောလက္ခဏာတွေစောစောစီးသိရတဲ့အတွက်ကြောင့်ဘယ်လိုမျိုးဆောင်ရယ်ရှောင်ရယ်နေငါတို့အတွက်ပိုကောင်းနေဆိုတဲ့အချက်ကိုတိတိကျကျရှင်းပြပါဘယ်အစဘယ်ဟာမှမဆိုအပေါင်းနဲ့အနှုတ်အကောင်းနဲ့အဆိုးရှိတယ်ဆိုတာကိုသူတို့ရှင်းပြပါဖြစ်နေတဲ့လက္ခဏာတွေဖြစ်နေတဲ့ခံစားချက်တွေအားလုံးဟာယာယီအတွက်ပဲမှန်တယ်လို့လည်းသူတို့ရှင်းပြပါအမြဲတမ်းဒီပုံသေးကားချက်တသက်မှတ်တဲ့တောက်လျှောက်ဒုက္ခရောက်ဖို့အတွက်စိတ်ညစ်စရာတွေပဲအတွက်ဖြစ်မှာမဟုတ်ဘူးအမြင်နဲ့တခဏတာဆိုတာကိုသိချာစွာရှင်းပြဖို့အရေးကြီးပါတယ်။ဒီအချက်၃ချက်ကတော့ကိုယ့်ဘာကိုတတ်တည်တဲ့သူတွေကိုဘယ်လိုမျိုးကာကွယ်မလဲဆိုတဲ့အချက်၃ချက်ပဲဖြစ်ပါတယ်။ကိုယ့်ရဲ့အသည့်မိတ်ဆွေတငယ်ချင်းတွေထဲမှာစိတ်ယောဂရှိတဲ့သူဒါမှမဟုတ်ကိုယ့်ရဲ့အသည့်မိတ်ဆွေတငယ်ချင်းတွေထဲမှာစိတ်တက်ကြနေတဲ့သူများရှိတယ်ဆိုရင်ဒီ comment မှာ mention ခေါ်ပေးခြင်းအပြင်သူတို့ဒီဗီဒီယိုကြည့်ဖြစ်အောင်ကူညီပေးလိုက်ပါ။ဒီဗီဒီယိုကြည့်ခြင်းအပြင်
ကိုဘကိုတက်တည်တဲ့သူတွေကိုကိုကကေတင်နိုင်မဲ့အသက်ချောင်းကေတင်နိုင်မဲ့ကျမ်းမာရေးအတွက်အရင်အရေးကြီးတဲ့ဗီဒီယိုဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုတခြားလူတွေများများမြင်အောင်ပြန်လည်း share ပေးပါလို့ကျွန်တော်ပြောချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။